2021 February တရက်မှာစပိန်စကားပြောနိုင်ငံနေတဲ့ကလူသစ်အသင်းတော်တွေကိုကြီးကျက်ရမယ်လို့ကျမကိုခေါင်းဆောင်တယောက်ကပြောတယ်။ကျမတော်တော်အံ့ဩသွားတယ်။အင်းဝန်ကလေးအလုပ်ကိုကျမအမြဲလုပ်နေခဲ့ပြီးယုံကြည်သူအသစ်တွေရဲ့အသင်းတော်အတွက်လုံးဝတာဝန်မယူဘူးလေ။လူသစ်တွေကိုရေလောင်းရမှာကျမအတွေ့အကြုံမရှိသလိုစပိန်စကားလည်းမပြောတတ်ဘူး။ကြေတနာနဲ့အခက်အခဲအများကြီးကြုံရမှာသိကြတယ်လို့ခန်းစားလိုက်တယ်။ဘလို့ဖြေရှင်းရမှလဲကျမမသိလောက်ဘူး။ယောက်ျီသူသစ်တွေကမွေးကင်းစာကလေးတွေလိုပဲအချိန်မီရေလောင်းမခံရရင်တမတရားကိုနားလည်မှာမဟုတ်သလိုစစ်မှန်တဲ့လမ်းခီးပေါ့အမြင့်တွေမှာမဟုတ်ဘူးသူတို့ယုံကြည်ခြင်းဆိုရင်ကျမမကောင်းမှုလုပ်သလိုဖြစ်ပြီးကျမထုတ်ပယ်ခံရနိုင်တယ်ဖယ်ရှင်းတာတော့ခံရနိုင်တယ်အရင်ကအဲ့ဒီကဏ္ဍမှာရှိခဲ့တဲ့သူကဆွဲဆောင်ရင်းညမ်းလို့ထွက်ခွင့်ပေးခံရပြီလေလူသစ်အသင်းတော်တွေရဲ့အလုပ်ကစရုံပဲရှိသေးတာအများစုကစူးစမ်းတဲ့အစ်စ်မှပဲရှိသေးတာလွယ်မှာမဟုတ်ဘူးလေ။ကျမလုံနိုင်မယ်လို့မထင်ခဲ့ဘူး။ဒါမဲ့ကျမအဲ့ဒီတာဝန်အပေးခံရတာကိုညှင်းခွင့်မရှိမှန်းသိပါရယ်။ကိုခန့်စားချက်တွေကိုတည်ငြိမ်အောင်မမထားနိုင်တာ။အရင်ကျမရဲ့အင်းဝန်ကလေးအလုပ်တွေကတိတ်အဆင်ပြေခဲ့တာလေ။လာတိုင်းလူအများကြီးပြောင်းလဲလာအောင်ကျမလုပ်ခဲ့တာ။ဒါမဲ့လူသစ်အသင်းတော်တွေရဲ့အတွက်လုပ်ပေးရတာခက်မှာပဲ။လောက်ကိုက်မုံညံဖြစ်ရင်လည်းဖယ်ရှင်းခံရနိုင်တယ်။ကျမမှတွေးပူစရာတွေအများကြီးပဲ။အလောက်ကောင်းကောင်းလုံနိုင်မှုယုံကြည်မှုမရှိဘူးဖြစ်နေတယ်။ကျမရဲ့အင်းဝန်ကလေးဖြန့်ဝေခြင်းအကြောင်းထပ်တလဲလဲပြန်တွေးနေမိတယ်။လူသစ်အသင်းတော်တွေမှာပြဿနာတွေအများများတာကိုမြင်ခဲ့ရပြီ။တချို့ဘလို့ဖြေရှင်းရမှမသိခဲ့ဘူး။ကုကရမဲခန်းစားရပြီ။အဲ့ဒီတာဝန်ကခက်လွန်းတယ်လို့ခန်းစားရတယ်။ကျမသာဒီကိစ္စတွေကိုအမြန်ဆုံးနည်းနဲ့မဖြေရှင်းပေးရင်ဒါတွေကအသင်းတော်တွေရဲ့အလောက်ကိုထိခိုက်နိုင်တယ်။ဟုတ်တယ်။ဘာလို့မှမသိပဲ။ဖះစီသူ့အလိုတော်ကိုနားလဲပြီးကျိုးနို့နာခံအောင်ကျမကိုလမ်းပြဖို့တောက်လျှောက်ရင်းနဲ့ဆုတောင်းလိုက်တယ်။အာမင်။နောက်နေ့မှအဲ့ဒီအသင်းတော်ကပြဿနာတချို့ညီအကိုတယောက်ကကျမကိုဝေမျှတယ်။သူကဖះရဲ့နောက်ဆုံးသောကာလအမှုတော်ကိုလက်ခံတဲ့လူတွေပို့ပို့ပြီးများလာတယ်။အသင်းတော်တွေကွဲပြားတော့ကတချို့အသင်းတော်ခေါင်းဆောင်တွေကတာဝန်မဲတော့အသင်းသားတွေလစ်လျူရှုခဲရတယ်။သူတို့မှအဖွဲလိုက်စုဝေးဝဲတွေမရှိသလိုဖះနှုတ်ကပတ်တော်တွေကိုမဖက်နိုင်ကြအောင်လူသစ်တချို့ပို့ထားတဲ့စာတွေကိုကြည့်လိုက်တဲ့သူတစင်းထပ်ပို့လိုက်တဲ့စာတွေကိုကျမဖွင့်ဖက်ကြည့်တော့တယောက်ကညီကောအနန္တတကူရှင်ဖျားသခင်အသင်းတော်ဟာလားအသင်းတော်စုဝေးတဲ့အဖွင့်မှာကျွန်တော်မပါဘူးအွန်လိုင်းမှာအနန္တတကူရှင်ဖျားသခင်ရဲ့နှုတ်ကပတ်တော်တွေကိုမိတ္တဟာယပြုချင်လို့ကူညီနိုင်မလားကိုရောရဲ့နှုတ်ကပတ်တော်တွေကိုမစားတော့နိုင်တာစိတ်မကောင်းဘူးတဲ့နောက်ထပ်လူသစ်တယောက်ကလည်းညီကောကြီးအနန္တတကူရှင်ဖျားသခင်ရဲ့နှုတ်ကပတ်တော်တွေကိုကျွန်တော်မစားတော့နိုင်ဘူး။ဖျားအိမ်တော်ပြင်ပမှမို့ကျွန်တော်မပြောဘူး။စူဝေးပွဲတွေကိုကူရှာပေးနိုင်မလားတဲ့။တချို့ကလည်းစူဝေးပွဲတွေကိုစိတ်ထက်သန်စွာနေတိုင်းစောင့်နေကြပဲမဲ့။ခေါင်းဆောင်တွေကအစီအစဉ်မစွဲထားကြဘူး။လူသစ်တွေမစူဝေးနိုင်ရင်တမန်တော်ကိုမတင်ယူနိုင်ဘူး။ဒါတို့တို့အတွက်မကောင်းဘူးလေ။ဟုတ်တယ်။ဒင်းကြီးကိုကစိတ်ပြက်ပြီးသူတို့ကိုအမဘလို့ရိန်လောင်းပေးနေလဲမသိဘူး။အမဘလောက်ပဲအလုံများများအမအလုတ်ကဘလောက်ခက်ခက်အေးဝန်ကလေးကိုလက်ခံတဲ့ဒီလူတွေကိုမစူဝေးနိုင်ဖះနှုတ်ကပတ်တော်တွေကိုမဖက်နိုင်တာကိုမြင်ရတော့အမစိတ်မစင်ရဲဘူးလားလို့ပြောတယ်ဟုတ်တယ်သူတို့နည်းနည်းခရုစိုက်ပေးလိုက်ရင်ဖះအိမ်တော်ကနေသူတို့ထွက်သွားမှာမဟုတ်ဘူးတဲ့အာသူစီရဒါဟိုကြားပြီသူတို့ရဲ့စာတွေကိုဖတ်ရတာကျမစိတ်မကောင်းဖြစ်ရတယ်ကျမညက်ရည်တော့မစင်နိုင်ခဲ့ဘူးကျမတို့ရဲ့တတိမမူမိခြင်းကြောင့်ယောက်ျီသူတစ်တီကဖះအိမ်တော်ကနေခြံလက်ခံနေရတယ်။အသင်းတော်အသက်တာကိုမရှင်းတန်နိုင်ခဲ့သလိုဖះနှုတ်ကပတ်တော်တွေမဖက်နိုင်တော့သူတို့အသက်တာတွေထိခိုက်ကြရတယ်။ကျမတော့အသင်းတော်တွေထဲမှာအဲ့ဒီပြဿနာတွေကိုတွေးခဲ့ပေမဲ့တာဝန်ယူမနေခဲ့ဘူး။သူတို့အသက်တာတွေအတွက်ဝန်တာမထားခဲ့ဘူး။သူတို့ရဲ့အသင်းတော်အသက်တာကိုဘယ်လိုမြန်မြန်တက်မှတ်အောင်လုပ်မလဲဆိုတာတွေးမနေခဲ့ပဲ။လွတ်ပဲလွတ်မြောက်ချင်ခဲ့တယ်။ကျမအရန်တကူကောင်းဆန်တာပဲမှန်တယ်ဖះနှုတ်ကပတ်တော်တွေကိုကျမတွေးမိတယ်ဖះဝင်တို့ကိုအရေးထားကအသင်းတော်တက်တေကန်ချက်ကိုကာဝေးမိဆိုကြတော့လဲမြည်သူကတကယ်လွတ်ဆောင်ခဲ့တဲ့နီးတင့်ကိုတင်မေးလော့တင်ဒီဖះဝင်တို့ကိုထဲ့သွင်းစဉ်းစားသူလောတင်အထဲတွင်ငါဤရည်ရွယ်ချက်များပြည့်စုံစေခွင့်တင်ပေးနိုင်တယ်လောအရေးအပါဆုံးသောအခိုက်အတန့်များတွင်တင့်နှလုံးသားကိုဆက်ကပ်ပြီးပြီလောတင်ဒီငါဤအလိုကိုလွတ်ဆောင်သူလောတင့်ကိုတင်အီမေးကောများမေးက၎င်းတို့ကိုမကြာခဏစဉ်းစားလော့အာမင်
ဖယားစီကနှုတ်ကပတ်တော်တစ်ခုစီတိုင်းကကျမကိုတက်တက်ဥတီတယ်လို့ခန်းစားရတယ်။ကျမစိတ်ဆင်းရဲရပြီးအရန်အပြစ်ရှိတယ်လို့ခန်းစားခဲ့ရတယ်။ဖယားအိမ်တော်ကကျမကိုလူသစ်တွေနဲ့အလုပ်လုပ်တာကိုကြီးကြပ်ဖို့ထားခဲ့တယ်။ဖယားအလိုတော်ကိုအရေးထားစေချင်ခဲ့တယ်။သိဟုတ်တာပေါ့။ညီကိုမောင်နှမတွေအနေနဲ့စုဝေးနိုင်မှုဖယားနှုတ်ကပတ်တော်တွေဖတ်ပြီးမှန်တဲ့လန်ခီးပေါ်အမြင့်တွေနိုင်အောင်လို့သူတို့ကိုရေလောင်းပေးဖို့ကျမကညီကိုမောင်နှမတွေနဲ့တလုံးတဝါကြီးဖြစ်ဖို့လိုတယ်။ဟုတ်တယ်။လူသစ်အသင်းတော်တွေကိုတချို့နိုင်ငံတွေမှာတီထောင်ထားခဲ့တာဖြစ်ပြီးအရေးပေါ်အာရုံစိုက်ဖို့လိုတဲ့ပြဿနာတွေအများကြီးရှိသေးတယ်။ဒါပေမဲ့ဖျားအလိုတော်ကိုကျမအလေးထားမနေခဲ့ဘူး။အဲဒီစိတ်ခံချက်တာဝန်ကိုလက်ခံကြရရအလုပ်ကောင်းကောင်းမလုပ်ခဲ့ရင်ကျမအဖော်ထုတ်ခံရပြီးရလမရှိမှစိုးရိမ်ရင်ကိုယ့်ရဲ့အနာဂတ်ကိုပဲတွေးနေမိခဲ့တယ်။ကိုတာဝန်အတွက်ဝန်တာဒါမှမဟုတ်တာဝန်ယူစိတ်မရှိခဲ့ဘူး။တိတ်ဆိတ်ဆုပ်เสียကောင်းပြီးလူတဘာဝမဲ့နေခဲ့တာလူသစ်တွေရဲ့စာရီကိုကျမစီထပ်ဖို့နေတဲ့ညီအကိုရဲ့နောက်ွယ်မှာဖခင်အလိုတော်ရှိတယ်။အဲ့ဒါကကျမယူခဲ့တဲ့တာဝန်ကိုမြင်ပြီးကိုတာဝန်အတွက်တကယ်ဝင်တာရှိနိုင်အောင်လို့ကျမရဲ့ထုံထိုင်းတဲ့နှလုံးသားကိုနှိုးကြားစေဖို့ဖြစ်ပါတယ်။ကို့အနာဂတ်ကိုထပ်မစစ်စားချင်တော့ပဲသူ့အပေါ်မိခိုပြီးစိတ်ခိုင်းချက်တာဝန်ကိုယူဖို့တာဝန်ကိုစူးစမ်းထပ်ဆောင်ပြီးသူများတွေနဲ့တမန်တရားကိုရှာဖွေဖို့အသင်းတော်ရဲ့ပြဿနာတွေကိုတတ်နိုင်သမျှအမြန်ဆုံးဖြေရှင်းမှုအတွက်ဖခင်စီကျမဆူတောင်းခဲ့တယ်။အဲနောက်စူဝေးပွဲတွေမရှိခဲ့တဲ့လူသစ်တွေအတွက်နေရာချစီမံပေးမဲ့လူတချို့ကိုကျမစီစဉ်ပေးခဲ့တယ်။အသင်းတော်တွေရဲ့အလုပ်အားလုံးကိုတကယ်နားလည်မှုရအောင်လည်းကြိုးစားခဲ့တယ်။လူသစ်အသင်းတော်တွေအများကြီးမှာကြီးကျက်သူတချို့ကသူတို့အလုံးနဲ့စိမ့်ကြပြီးဘာလုပ်ရမှန်းမသိခဲ့ကြသလိုသူတို့တွေကတချို့ကဖြစ်တယ်လို့ပဲလုံနေခဲ့ကြတယ်။ယုံကြည်သူသစ်တွေရဲ့ပြဿနာတွေကိုလုံလောက်အောင်မြင်မြန်ခရုစိုက်မနေခဲ့ကြဘူး။သူတို့ကိုကူညီပေးလို့မရရင်ထုတ်ပြရမှာ။ဟုတ်တယ်။အထူးသဖြင့်လူသစ်တချို့ကိုသူတို့ဓမ္မဆရာတွေကလှည့်စားနေကြလို့စူဝေးဝဲကိုစက်မတက်ကြတော့တဲ့လူသစ်တွေပုံများလာနေတယ်။ဒီပြဿနာတွေကိုမြင်လိုက်ရချိန်မှာကျမစပြီးမစိုးရိမ်ပဲမနေနိုင်ခဲ့ဘူး။ကျမကခဏတာကြီးကြပ်ရပါမယ်။ကိစ္စတွေကကျမတို့အလုံးမှာတိုးတက်မနေခဲ့ရင်ကျမမှာငင်းလို့မရတဲ့တာဝန်ရှိပြီးအချိန်နဲ့အမျှဖော်ထုတ်ခံရမှာသိကြတယ်။ကျမပို့ပို့ပြီးစိတ်ဆင်းရဲလာတယ်။ကျမကဟိုပြေးဒီပြေးအလုံးများနေပုံရပါမယ်။ကိုယ်စိတ်နှလုံးထဲမှာဖီးရအများကြီးခံစားခဲ့ရတယ်။လာကုန်မှာစူဝေးပွဲတွေမတက်တဲ့ယုံကြည်သူတဲ့အရေးအတွက်ကတိုးဝါလာတာကိုမြင်ခဲ့ရတယ်။ကျမချက်တည်တည်သွားတယ်။ကျမတွေးမိတယ်။ကျမကတာဝန်ယူရုံပဲရှိသေးတယ်။ဒီတော့ဆော့ဆော့ကျမနှုတ်ထွက်ရင်မကောင်းမှုလုပ်တာနှဲသွားမှာပဲ။ကျမဆက်လုပ်နေပြီးယုံကြည်သူသစ်တွေရဲ့ပြဿနာတွေမပြေလည်သွားလို့အသင်းတော်ကိုသူတို့စွန့်သွားရင်မကောင်းမှုယူကျမလုံးမိတာပဲ။နောက်တော့ကျမထုတ်ပယ်ခံရနိုင်တယ်။ကျမရဲ့ခရီးပန်းနိုင်တဲ့ရလဒ်တောင်ပျက်စီးသွားနိုင်တယ်။အရှုံးပေးမဲ့ကျမရဲ့အတွေးတွေကဆက်တိုးပွားနေခဲ့ပြီ။နောက်ဆုံးမှလောက်ရမယ်လို့ဆုံးဖြတ်လိုက်တယ်အဲ့ဒီအတွေ့နဲ့ကျမထရက်လိုက်ပြီးရုတ်တရက်အရန်ကိုခေါင်းမူးသွားတယ်အရာရာတိုင်းကလှုပ်ရှားနေတယ်လို့ဖြစ်ပြီးသတိမမိလို့ဖြစ်သွားတယ်တခါမှဒီလိုမခံစားဘူးပြီးတော့အဲ့ဒါကစိတ်ဖိစီးမှုကြောင့်လားလို့တွေးမိတယ်ညီမတယောက်ကိုကျမပြောပြတော့သူကကျမကိုရုတ်တရက်ဖြစ်တဲ့အထဲမှာဖခင်အလိုတော်ရှိပြီးသင်ငန်းစာယူရမယ်လို့မိတ္တာရာပြုခဲ့တယ်ကိုကြားပြီးတော့ရှာဖွေရင်သုံးသက်ရင်နဲ့စိတ်တည်ငြိမ်သွားပြီကျမရဲ့ဖောက်ပြန်ပျက်စီးခြင်းကိုနားလည်အောင်ဖခင်ရဲ့ညံအလင်းပေးမှုကိုတောင်းလျှောက်ရင်ဆုတောင်းခဲ့တယ်ကောင်းတယ်အခုတော့ကျမတာဝန်မှာကျမလည်းအရှုံးပေးလိုက်ဖို့တွင်းနေမိခဲ့တာအဲ့ဒါဖခင်ကိုတစ္ဆာဖောက်တာမှန်သိပြီတမတရားကိုရှာဖွေခြင်းခဲ့တယ်အမကအဲ့ဒါကိုဘယ်လိုရှာဖွေပြီးဖြေရှင်းခဲ့လဲဖခင်နှုတ်ကပတ်တော်တစ်ပိုက်ဖက်ခဲ့တယ်ဆောင်မျက်နှာ682ကဒုတိယတစ်ပိုက်ပါ။ဖယားနှုတ်ကပတ်တော်များကိုစားတောက်ခြင်း၊ဆုတောင်းခြင်း၊ဖယားဤဝင်းတုံးနှင့်ဖယားအနန္တီတာဝန်များကိုလက်ခံခြင်း။အားလုံးသည်တင့်ရှိတွင်လမ်းကြောင်းတစ်ခုရှိနိုင်မှုဖြစ်သည်။ဖယားဤဝင်းတုံးသည်အပေါ်ဖီစည်းလေ၊သူဤဆုံးလင်းစေခြင်းခံရဖို့လွယ်ကူလေဖြစ်မည်။အချို့သည်ခေါ်ခြင်းခံရခြင်းတွင်ပင်ဖယားကိုအစေခံရ၌မပူပေါင်းလိုကြ။၎င်းတို့သည်စိန်ခံမွေးလျော်လိုသည့်လူပြင်းများဖြစ်ကြသည်။အခြားသူများနှင့်ပူးပေါင်းကအစေခံလေတင်အတွေ့အကြုံရရှိလေဖြစ်မည်။တာ၍များသောဝင်းတုံများနှင့်အတွေ့အကြုံများရှိခြင်းကြောင့်
ဆုံးလင်းခြင်းခံရခွင့်များသင်ပေါ်ရရှိနိုင်မည်ထို့ကြောင့်သင်သည်ဖျားအိုယူသားစွာအစီခံမှာကဖျားဤဝင်းတိုးအပေါ်တတိရှိနိုင်မည်ထို့နည်းနှင့်သင်၌ဖျားဤဆုံးလင်းခြင်းခံရခွင့်ပိုရှိမည်ထို့သို့သောလူတစုသာလက်တလောတွင်ဆုံးလင်းခြင်းခံရလျက်ရှိသည်တန်ရှင်သောဝိညာဉ်တော်သည်သင်ကိုတိုးထီလေဖျားဤဝင်းတိုးအပေါ်တတိရှိဖို့အချိန်ပိုရှိလေဖြစ်ပြီးဖျားဤဆုံးလင်းခြင်းနှင့်ရယူခြင်းကိုသင်ခံရလေဖြ
ကိုကအတင်းတော်အတွက်ဝင်ထုတ်မသေးဆောင်ကြပြီ၎င်းတို့သည်ပြင်းရည်ပြီးမိမိစာတီပကတိအတွက်သာခရုတ်ဆိုင်ကြသည်အလုံးတကူကောင်းဆံမီညက်စီလဲကန်းနေကြသည်ဤကိစ္စကိုရှင်းရှင်းမမြင်နိုင်ရင်တင်းသည်ဝင်ထုတ်ကိုတည်ဆောင်မီမဟုတ်ဖယားလူတော်ကိုတင်းအလေးထားလီသူဤဝင်ထုတ်ကြီးမားလီဖြစ်မည်တကူကောင်းဆံသူများသည်အဖိုးအခပေးရန်ဤအရာများကိုဒုက္ခမခံလို့ကြ အကျိုးဆက်မှာဖရာ၏ဆုံးလင်းစေခွင့်ကိုလက်လွတ်သွားကြလိမ့်မည်။၎င်းတို့ကိုယ်ကိုထိခိုက်စေနေသည်မဟုတ်လော။တင်းသည်ဖရာအလိုတော်ကိုသတိရှိပါကအသင်းတော်အတွက်ဝင်တာထားစိတ်အစစ်အမှန်ရှိလာလိမ့်မည်။သို့သောအသင်းတော်အတွက်ဝင်တော်ဟုခေါ်ခြင်းထက်တင်းအသက်တာအတွက်ဝင်တော်ဟုခေါ်လင်းပိုကောင်းပေသည်။အဘဲကြောင့်ဆိုသောရှင်၏ရည်ရွယ်ချက်မှာဖရာ၏ဆုံးလင်းစေခြင်းခံရဖို့ထို့သို့သောအတွေ့အကြုံများ
sound the rye. At that dare, when yao chin a drap window go, they sound the rye. Payai, some lens is in Kayadi dumia pitjali me. Then shin lens on me, Milo. They bow window at the noddy. They get to Lusu Gwenny dolly. Then the so in Jemishibaga. Pachaduro, payano gabadomia are. Bong my massa digo. Then lily shoot hawaga. Then the meaty window go, mia, they sound in Jemishibe. Todo do lumiago, payamanit tabi. Payan at the city to Miadi, Pelmets in the yard at Dread Down Davi, Paya Lurobo, the Tishi E. Toja, they know the Yakube, Payai window aboard the Tishi de E. Mimi Pelmets in the Yago, Ludamune Alonte, Paya top of Yamigo, Massan de me. Toja, Nui alone out of Ami Maholo. Lashi the Payai solely sits in Kaya, Queen Ampity. E. Queen Yego, then so show Yabaga, Moshe the Kanan Pido, Mowing Yang Nangay. That's all night now, Nayaga. See, go one age in pit. The answer is a ticket the ghetto. Then now, Naya lay me. Paya up your match in the yago, Ludai up yadi a car. Then now, Naya lay me. Paya dingo. Jitin so much in machine in me. Now, Naja, they go then so my lay me. How day? Amen. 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 Di Paya no go bedo by Gani, Paya. See Kaiza Dawin a dread winda shijiha, the yaw yaw so le kaya nineteen she machine as I met digere. Ludiama winna bo shibi, payaya window go bo a leak a yupu nile, payaya gongi bea bo kali. Tame a thinner alone, through Dawin a bo. Low long Dawin many tare dure. A thinner at Josie Warrigo matin de me, go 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 da gagweja dure naiha. Payaso lena makaya nine, to go gongs and me sasso peluri webs a day. A mame. The gate window go you bo, tamam ho. Paya aluro, tautabo, malo lave, go naga go da drinning me, eh? Tamato go out sangable, piat don't that meet, eh? Bomamasu weja and lute di bomia la reca. The ro, a taupan be wujama. Tishinja de kugo, a shibo shaman nigebe. Down with machine again, potto kayami, patient kayamau, suing at me, eh? Any win you knew it dread, down with wujama, you nanga ave. Tiro go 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 gawe woodre, Eddie Dawingani, no to lighting it. Payao, low a massacre kill. Go Dawin ma, go a Josie Warrigoe, drinning me gera. A Joe Mayare, being Doka Kayabi, Dawin you woke your lazing ma, trapezing at me. Tama dread trap out changing me gere. Gazari is in the needing ma, Tama a low low po. Low as an ashini gave me, get the nari ball lavi, and Naga go change out lazing maro. Let's all like it. Jamaga, payab or missing man yellow, to get you dare signal on Michigan. Jaman yam yarelu, Agolo meare, go Josha suyo de ludia picare. Jamalu adaji. Yam yarelu, paya, so lindsay mamma hopu. Ari a jump bo drilly, at this a game made a drag, go go go, bo mommy leave. Payashi majama at the machine type bomb. At dine, now nari ne jama pidware. Jama Dawin Tansayama, Dawin Makame, the game may only other look out today.
အရေးပေါ်ကြီးလေနှုတ်ထွက်လိုက်ခြင်းလေးဖြစ်ခဲ့ကျမကိုယုံစားလို့မရအောင်ကျမတို့တာဝန်မှာကျမတို့ကဘာလို့ကိုကျိုးစည်းဝါးတွေနဲ့အနာဂတ်ကိုအမြဲစဉ်းစားကြတာလဲဘာလို့အရန်တကိုယ်ကောင်းဆန်ကြတာလဲကျမလည်းတကယ်တွေးမိတယ်ကျမရဲ့ဝိပုစုတောင်းမှုတွေမှာအန်တီခရစ်တွေကိုစိတ်ပြဆွေးနွေးတဲ့ဖခင်နှုတ်ကပတ်တော်တွေကိုဖတ်မိတော့မှပိုရှင်းသွားတော့တယ်ဗီဒီယိုတစ်ခုကြည့်ရအောင်ကောင်းပါကောင်းတယ်အနန္တတကူရှင်ဖရာသခင်ပြောသည်မှာတာမန်အခြေအနေများအောက်တွင်လူတစ်ယောက်သည်၎င်း၏တာဝန်တွင်ပြောင်းလဲမှုများကိုလက်ခံပြီးနာခံသင့်သည်သို့သော၎င်းတို့သည်မိမိတို့ကိုယ်ကိုစင်ကြင်သုံးသပ်သင့်သည်ပြဿနာ၏အနှစ်သာရကိုသတိပြုသင့်ပြီး၎င်းတို့ကိုယ်တိုင်၏အားနည်းချက်များကိုသတိပြုသင့်သည်ဤသည်မှာအလွန်ကောင်းသောအရာဖြစ်ပြီးမကြော်လွှမ်းနိုင်သောအခက်အခဲအတားအဆီးများမရှိပေ။ရင်းမှမရှုပ်ထွေးပေ။အလွန်ရိုးရှင်းပြီးမည်သူမဆိုရှင်းလင်းစွာစဉ်စားနိုင်သည်။တာမန်လူတစ်ယောက်တွင်ဤကဲ့သို့သောအရာဖြစ်သည့်အခါ၎င်းသည်အနည်းဆုံးတစ်စုံတစ်ခုကိုသင်ယူရရှိပြီးမိမိကိုယ်ကိုပို၍တိကျစွာနားလည်မှုအကဲဖြတ်မှုကိုရရှိလိမ့်မည်။သို့သောအန်တီခရစ်တစ်ယောက်တို့ဤသို့မဟုတ်ပေ၎င်းတို့တွင်မြည်သည့်အရာဖြစ်ပြပါစေ၎င်းတို့သည်တာမန်လူနှင့်ကွာခြားသည်ဤကွာခြားချက်ကမြည်သည့်နေရာတွင်ရှိသည်။၎င်းတို့သည်မနာခံပေ၎င်းတို့သည်ယင်းကိုစစ်မှန်စွာလက်ခံမှုမဆိုထားနှင့်တက်ကြွစွာလူလားစွာပူပေါင်းဆောင်ရွက်ခြင်းပင်မရှိပေယင်းအစား၎င်းတို့သည်ဤအရာပေါ်ယုံရှာမှုကိုခံစားရသည်ဤအရာကိုခုခံသည်စီစီလေလာသည်ချင်းချင်းစဉ်းစားသည်အုံနောက်ချောက်ခံ၍မှန်းစာသည်ငါသည်အခြားနေရာသို့အဘဲကြောင့်ပြောင်းရွှေ့ခံရသည်နည်းငါ၏လက်ရှိတာဝန်ကိုအဘဲကြောင့်ဆက်လို၍မရသည်နည်းငါကအမှန်တကယ်ပင်မသိတော်သေးသူလောငါကိုထုတ်ပယ်တော်မူလောသို့မဟုတ်ဖယ်ရှားမည်လောဟု၍ဖြစ်သည်၎င်းတို့သည်မြည်သည့်အရာဖြစ်ပျက်ခဲ့သည်ကို၎င်းတို့စိတ်ထဲတွင်ပြန်ပြောင်းတွေးတောကြပြီးအဆုံးမရှိစွာလိလာစစ်စစ်ခါတွေးဆကြသည်ထိုကဲ့သို့ရိုးရှင်းသည့်အရေးကိစ္စတစ်ခုဖြစ်သည့်တိုင်အန်တီခရစ်များသည်ရေးကြီးခွင်ကျေလုပ်ပြီးမကြာခဏစဉ်းစားသည်မှာ၎င်းတို့သည်တမေးမြမအိပ်ဆက်ကြပြီဤသည်မှာ၎င်းတို့တွေးခေါ်သည့်နီလန်အဘဲကြောင့်ဖြစ်ရသည်နည်းရိုးရှင်းသောအမှုကိစ္စတစ်ခုနှင့်ပတ်သက်၍၎င်းတို့သည်အဘဲကြောင့်အလွန်ရှုပ်ထွေးသည့်နီလန်ဖြင့်တွေးတောရသည်နည်းအကြောင်းရင်းတစ်ခုတည်းသာရှိပါသည်၎င်းတို့နှင့်တက်ဆိုင်သည့်ဖယားသခင်အင်တော်ကပြုလုပ်သည့်စီစဉ်မှုတိုင်း၌ထိုအရာကို၎င်းတို့၏ကောင်းကြီးရဖို့မျှော်လင့်ချက်နှင့်အနာဂတ်ပန်း၌နှင့်မြဲမြံစွာချိတ်ဆက်ထားလိမ့်မည်ဖြစ်သည်။ဤသည်မှာ၎င်းတို့ကငါကယူဆက်ရမယ်။ခြေလှမ်းတစ်ချက်မှားတာနဲ့ခြေလှမ်းတိုင်းမှားသွားမှာ။ပြီးတော့ကောင်းကြီးမင်္ဂလာတွေရဖို့ငါဆန္ဒကိုပါမေ့လိုက်ရမှာ။အဲ့ဒါကတော့ငါဆက်သိမ့်ပဲဖြစ်မှာပဲ။ငါပေါ်ဆလို့မရဘူးဖယားသခင်ရဲ့အိမ်တော်ညီအကူမောင်နှမတွေအကြီးပိုင်းခေါင်းဆောင်မှုဖယားသခင်ကိုတော်မှသူတို့တွေအားလုံးဟာအားကိုးလို့မရဘူးငါကတော့သူတို့တွေကတယောက်ကိုမှမယုံဘူးအားကိုးရဆုံးနဲ့အယုံကြည်ရဆုံးကတော့ကိုကိုကိုပဲကို့အတွက်ကိုအစည်းစင်မဆွဲထားဘူးဆိုရင်ဘသူကကို့ကိုလာကြည့်ပေးမှလဲကိုရဲ့ရှေ့ရည်တွေနဲ့ကိုကောင်းကြီးမင်္ဂလာခံစားရမရကိုတခြားဘသူကတွေးပေးမှလဲဒါကြောင့်ငါတိကျစိစက်တဲ့ပြင်ဆင်မှုတွေလုပ်ပြီးကို့အတွက်အစီအစဉ်တွေဆွဲဖို့အတကုံကြိုးစားဖို့လိုတယ်။ငါနည်းနည်းလေးမှပေါ့ပေါ့တန်တန်လုပ်လို့မရဘူး။မဟုတ်ရင်တော့လူတွေကငါ့ကိုလှည့်စားဖို့လွယ်တယ်လို့ငါ့ကိုအခွင့်ကောင်းယူဖို့လည်းလွယ်လိမ့်မယ်ဟုတွေးရသည့်အကြောင်းရင်းဖြစ်သည်။ကောင်းကြီးခံစားရခြင်းသည်ကောင်းခင်ပုံထက်ကြီးမြတ်သည်။အသက်ထက်ပိုကြီးမြတ်သည်။စိတ်တဘောထားဆိုင်ရာပြောင်းလဲခြင်းသို့မဟုတ်တကူကြီးကဲ့တင်ခြင်းထက်ပို၍အရေးကြီးသည်စံနှုန်းနှင့်ကန့်ညီသောဖန်ဆင်းကံတယောက်ဖြစ်ခြင်းထက်ပို၍အရေးကြီးသည်ဟုအန်တီခရစ်တယောက်ကမြင်သည်၎င်းတို့သည်စံနှုန်းနှင့်ကန့်ညီသောဖန်ဆင်းကံတယောက်ဖြစ်ခြင်းမိမိတို့တာဝန်ကိုကောင်းစွာထမ်းဆောင်ပြီးကဲ့တင်ခံရခြင်းသည်ပြောဆိုဖို့ပင်ထိုက်တန်မှုသိပ်မရှိသည့်တင်းနှုတ်သောအရာများဖြစ်သည်ဟုထင်မြင်တော်လဲကောင်းကြီးရရှိခြင်းကမူ၎င်းတို့၏တဘောအလုံးတွင်မိသည့်အခါမှမိ၍မရနိုင်သော
တခုတည်းသောအရာဖြစ်သည်ထို့ကြောင့်မြည်သည့်အရာကို၎င်းတို့ကြုံတွေ့ရသည်ဖြစ်စေကြီးသည်ဖြစ်စေတီးငယ်သည်ဖြစ်စေ၎င်းတို့သည်အလွန်အမင်းသတိထားပြီးအာယုံစိုက်ကြသည်ပြီးလျှင်အစဉ်သဖြင့်မိမိတို့ကိုယ်တိုင်အတွက်ထွက်ပေါက်တစ်ခုထားထားကြသည်အာမင်အာမင်ဒါအိုတေချာတွေးကြည့်တော့ကျမတာဝယ်မှာကိုကိုကိုကာကွယ်ပြီးကိုကျိုးစည်းပွားတွေကိုတွေးတာကဖျားထုတ်ဖို့ပြတဲ့အန်တီခရစ်တီရဲ့စိတ်သဘောထားကိုပြသနေတာတကူကောင်းဆန်နေတာကောင်းကြီးနဲ့ကိုကျိုးကိုပဲတွေးတာဖြစ်မှန်းတွေ့ရတယ်ယုံကြည်ခြင်းရှိတဲ့ယူရချက်ကဖျားရဲ့ကောင်းကြီးကိုရဖို့ဖြစ်ခဲ့တယ်တကူကူဖြစ်တိုင်းကျမရဲ့ရလက်နဲ့ခရီးပန်းနိုင်ကိုအရင်ဆုံးစဉ်းစားမိတယ်ကောင်းကြီးတွေကိုဘဝလောက်တန်ဖိုးထားရင်ပေါ့ကျမကယူမဆိုင်ရင်ဖော်ထုတ်ခံရပြီဖယ်ရှင်းခံရမှာဆိုလို့ဖျားကိုတတိထားရင်ကို့အတွက်ကိုထွက်ပေါက်တစ်ခုချန်ထားရင်ဒေါမောင်းဆောင်စဉ်းစားခဲ့တယ်ဖျားအပေါ်စစ်မှန်တဲ့ယုံကြည်ခြင်းမရှိခဲ့ဘူးလူသစ်တွေရဲ့အသင်းတော်တွေကိုကြီးကျက်ကြတဲ့ကအခက်အခဲအများကြီးတွေ့တာနဲ့အေးဝန်ကလေးပြုတဲ့အလုပ်ကိုပဲပြန်လုပ်ချင်ခဲ့တယ်အဲ့ဒီတောင်ဝင်မှာကျမကောင်းကောင်းလုပ်ခဲ့လို့ကိစ္စတွေကိုဆွဲဆောင်ရရှိနေခဲ့လို့ဖရားရဲ့ဂတိတော်ကိုရရှိပြီးလှပတဲ့ခရီးပန်းနိုင်တစ်ခုရှိမယ်လို့ကျမခန်းစားခဲ့ရတယ်။ယုံကြည်သူသစ်တည်းရဲ့အသင်းတော်တွေကပြဿနာတိုင်းကိုမြင်တော့ရေလောင်းတာကောင်းကောင်းမလုပ်ရင်လူတွေနှုတ်ထွက်သွားကြမှာကျမမှတာဝန်ရှိပြီးဖယ်ရှင်းခံရမှာစိုးခဲ့တယ်။ကျမရဲ့အဆင့်အတန်းနဲ့အနာဂတ်ထိခိုက်ပြီးကျမကောင်းကြီးခန်းစားရမှာမဟုတ်ဘူးလို့ခန်းစားမိတာကြောင့်အမိကုတ်ပြီးထွက်ပြေးချင်ခဲ့တယ်လို့အဲ့ဒီတာဝန်ကိုမထမ်းဆောင်ချင်ခဲ့ဘူး။ဖရားနဲ့အပေးယူလို့ဖို့စူးစမ်းရင်းနဲ့ကောင်းကြီးရရဖို့ပဲကို့တာဝန်ကိုကျမလုပ်နေခဲ့တာဖះကိုကျိုးနွနာခံပြီးအဖန်စင်းငံတရားဝဲတာဝန်ကိုလုပ်ဖို့မဟုတ်ခဲ့ဘူးအဲဝန်ကလေးဖြန့်ဝေဖို့ဥရောပတခွင်သွားခဲ့ပေမဲ့ဒုက္ခတွေခံပြီးအသင်းတော်အများကြီးထူထောင်ခဲ့ပေမဲ့ကြိုးစားသမျှကောင်းကြီးရဖို့ပဲဖြစ်ခဲ့တဲ့ပေါ်လူကိုတွေးမိတယ်ဟုတ်တာပေါ့သူကသူ့အလုပ်ကိုဖះနဲ့အပေးယူလုပ်ဖို့အသုံးပြုချင်ခဲ့တယ်အဲဒါကြောင့်သူဒီလိုပြောခဲ့တာပဲကောင်းစွာသောတိုက်လှန်ခြင်းကိုငါပြုပြီးပြေးရသောလမ်းကိုအဆုံးတိုင်အောင်ပြေးပြီးယုံကြည်ခြင်းတရားကိုစောင့်ရှောက်ပြီးယခုမှစ၍ဓမ္မတရဖူသည်ငါအဖို့တုတ်ထားလျက်ရှိ၏ပေါ်လူလိုကိုတာဝင်မှာရိုးသားစစ်မှန်မှုမရှိပဲကျွန်မပြုမူခဲ့တယ်ကိုအတွက်ပဲကိုကြည်ဘသူတေတေငတိမာပြီးရောဆိုတဲ့အစိတ်နဲ့အသက်ရှင်နေမင်းနဲ့ကျမရဲ့အပေါ်ရန်အားထုတ်မှုတွေအတွက်ဖျားစီကနင့်နာကြီးနဲ့ကောင်းကြီးတွေလိုချင်ခဲ့တယ်။ဒါကတာဝန်ထမ်းနေတာမှမဟုတ်တာ။အချောင်သမားတယောက်ဖျားအိမ်တော်ထဲဝင်လာတဲ့မင်းအောင်ကြည့်သူတယောက်ပဲ။ကျမကတကယ်နှိမ်ကြတဲ့သူတယောက်ပါ။အသင်းတော်ထဲမှာကြိုက်တွဲစရာလက်တွေ့ကြတဲ့ပြဿနာတွေရှိပေမဲ့အဲ့ဒါတွေကိုကျမအာရုံမစိုက်ခဲ့ဘူး။ကိုရလက်နဲ့ခရီးပန်းနိုင်တွေရဲ့ကောင်းကြီးခံစားရခြင်းရှိမရှိရဲ့ပဲတွေးနေခဲ့တယ်။လူနဲ့တောင်မတူပါဘူး။ဒါအောင်မြင်တော့အပြစ်ရှိတဲ့ခံစားချက်နဲ့ကျမရဲ့ရလက်ကိုထမစစ်စားချင်တော့ပဲကိုစိတ်ကိုညင်ယောင်ထားပြီးကိုတာဝန်ကိုချိန်ချင်းစိတ်နဲ့ဆုတောင်းလိုက်တယ်ကျမတို့တာဝန်မှာတမန်တရားကိုမလိုက်စားဖခင်အလိုတော်ကိုမတွေးပဲကောင်းကြီးတွေနဲ့ဖခင်နဲ့အပေးယူလို့ဖို့ပဲတွေးနေတာယုံကြည်ခြင်းမှမှတ်ကန်တဲ့ဆုတောင်းမဟုတ်ပဲဖခင်ကိုလှည့်စားဆန့်ကျင်နေတာဖြစ်မှန်တွေ့ရတယ်အမှန်ပဲအဲ့ဒီတိုင်းပါပဲတကယ်လို့ညံလင်းပေးတဲ့ဖះနှုတ်ကပတ်တော်တွေကိုနောက်ပိုင်းမှာကျမဖတ်ခဲ့ရတယ်။စာမျက်နှာ1169ကဒုတိယစာပိုဒ်ပါ။လူဤမိမိတာဝန်ကိုထမ်းဆောင်ခြင်းမှာရှိရင်ဆွဲအရာဖြစ်နိုင်သည့်အရာတို့ကိုပြည့်စုံစေခြင်းပင်ထိုအခါ၎င်း၏တာဝန်ပြီးမြောက်အောင်မြင်လေသည်။အစေခံခြင်းမှလူသား၏ချုံရင်းချက်များသည်တိုးတက်သည့်အတွေ့အကြုံနှင့်တရားစီရင်ခြင်းကိုကြုံရခြင်းမှတစေရော့နေလာသည်ရင်းတို့သည်လူသား၏တာဝန်ကိုမထိခိုက်ပေအစေခံမှုကိုရက်စဲသူသို့မဟုတ်၎င်းတို့၏အစေခံမှုတွင်ချိုးရင်းချက်များရှိမည်ကိုကြောက်ရွံ့၍အလျှော့ပေးကာနောက်ပြန်ဆုတ်သူများသည်တတ္တိအ ਨੇ ဆုံးသောသူများဖြစ်သည်လူတို့သည်အစေခံမှု၌၎င်းတို့ဖော်ပြသင့်သည်ကိုမဖော်ပြနိုင်မှာကသို့မဟုတ်၎င်းတို့ပင်ကိုဆွမ်းဆောင်နိုင်သည်များကိုဆွမ်းဆောင်မရရှိနိုင်တကဲ့သို့ကပြဲကကြော်ဟန်ပြလုပ်ပါက၎င်းတို့သည်ဖန်ဆင်းကတူရှိသင့်သည့်အလုတာဝင်ကိုဆုံးရှုံးသွားကြပင်သည်ထိုသူသောလူတို့ကိုတာမင်ညောင်ညများဟုခေါ်သည်အတုံးမဝင်သောအမိုက်တရိုက်များဖြစ်ကြသည်ထိုလူတို့ကိုဖန်ဆင်းကများဟုမြည်တို့ခေါ်ဆို၍ရနိုင်မည်နီး
အပြင်းမန်းတွေတောက်ပြောင်တော့လေအတွေး၌ပုတ်တိုးသောဖောက်ပြန်ပျက်စီးသည့်တတ္တဝါများမဟုတ်လောလူအီတာဝင်နှင့်သူကောင်းကြီးရသလိုကျိန်ခံရသလိုတို့ကဆက်နွယ်နေခြင်းမရှိတာဝင်သည်လူကဖြစ်စည်းသင့်သည့်အရာကောင်းငင်ဘုံကပေးသည့်အလုပ်ဖြစ်ပြီးဆုလက်အခြေအနေများအကြောင်းရင်းများပေါ်တွင်မမှုတည်သင့်မီထိုအခါမှသာသူတာဝင်ကိုထမ်းဆောင်နေခြင်းဖြစ်သည်ကောင်းကြီးရခြင်းဟူသည်မှာလူတယောက်သည်တရားစီရင်ခြင်းအပြင်ဆုံးလင်းကကောင်းကြီး၌မွေးလျော်ရခြင်းဖြစ်သည်ကျိန်ခံရခြင်းဟူသည်မှာပြစ်တင်ဆုံးမခြင်းနှင့်တရားစီရင်ခြင်းတို့ခံရပြီးလူတဦး၏စိတ်တဘောဓာတ်မပြောင်းလဲခြင်းဖြစ်သည်ဆုံးလင်းစေခြင်းမခံရဘဲအပြစ်ပေးခံရခြင်းသည်ကောင်းကြီးဖြစ်စေကျိန်ခြင်းဖြစ်စေခံရသည့်ဖန်ဆင်းခံတတ္တဝါများသည်၎င်းတို့လှုပ်တင်သည်နှင့်လှုပ်နိုင်သည်တို့ကိုလှုပ်ဆောင်ရင်း၎င်းတို့တာဝန်ကိုခေစည်းသင်ကြပေသည်ဤဒီမှာလူတဦးဖျားနှောက်လိုက်သူတဦးကအ ਨੇ ဆုံးလှုပ်ဆောင်သင့်သည့်အရာဖြစ်သည်သင်သည်ကောင်းကြီးခံစားရရန်သာတာဝန်မထမ်းဆောင်သင့်တကဲ့သို့ချိန်ချင်းခံရမည်ကိုကြောက်ကာမငင်းဆန်သင့်မီဤအရာကိုသင်တို့အားငါပြောပြရစီတာဝန်အပေါ်လူဤဆွမ်းဆောင်မှုသည်သူလှုပ်ဆောင်သင့်သည့်အရာဖြစ်ပြီးတာဝန်ကိုဆောင်ရွက်နိုင်စွမ်းမရှိပါကဤဒီမှာသူဤပုံကံမှုဖြစ်သည်လူသည်သူ၏တာဝန်ကိုထမ်းဆောင်ရမှတဖြည်းဖြည်းပြောင်းလဲလာပြီးသူ၏တစ္ဆာဆောင်တိမှုကိုပြသသည်မှာဤဖြစ်စဉ်မှတဆင့်ဖြစ်ပေသည်ထို့သောဖြင့်တင်သည်တင့်တာဝန်ကိုပို့ထမ်းဆောင်နိုင်လေပို့များသည့်တမာတရားကိုရရှိလေဖြစ်ပြီးတင်ဤဖော်ပြချက်သည်တာ၍စစ်မှန်လာလေဖြစ်လိမ့်မည်အာမင်အာမင်တာဝန်ဆိုတာကောင်းကြီးခံစားရတာကျင်းချင်းခံရတာနဲ့ဘာမှမပတ်သက်မှန်းဒါကကျမကိုနားလည်သွားစေတယ်ဟုတ်တယ်အဖန်စင်းငံတယောက်အနေနဲ့တာဝန်တစ်ခုကိုကောင်းကြီးတွေနဲ့မဆက်နွယ်စီပဲဆောင်ရွက်ဖို့ဟာကျမရဲ့ဝတ္တရားပဲတာဝန်တစ်ခုမှာဘာအခက်ခဲတွေပဲရှိပါစေအဲ့ဒါကိုစိတ်နှလုံးအကျွင့်မဲ့လုပ်ပြီးတာဝန်ယူသင့်တယ်ဟုတ်တယ်ကောင်းကောင်းမလုပ်တဲ့အတွက်ရောင်းရွှေ့ခံရထုတ်ပယ်ခံရတဲ့ဆိုရင်တော့သင်ယူစရာတစ်ခုခုရှိမှာပဲလေဟုတ်တယ်ဖော်ထုတ်ခံရပြီးပယ်ရှင်းခံရမှာကြောက်တဲ့အတွက်ကျမလက်မလျှော့သင့်ဘူးလူတွေကိုထုတ်ပယ်ဖယ်ရှင်းခြင်းအတွက်ဖခင်အိမ်တော်မှာစည်းမျဉ်းနေရှိတယ်သိဟုတ်တာပေါ့ဖခင်အိမ်တော်ကနေလူတွေဖယ်ရှားခံရတဲ့အခါသူတို့လုပ်တဲ့တာဝန်ကြောင့်မဟုတ်တလို့သူတို့တာဝန်မှာအမှားတစ်ခုလုပ်မိလို့လည်းမဟုတ်ဘူးဖခင်အိမ်တော်မှာအဲ့ဒီအဖြစ်မျိုးမရှိဘူးတမန်တရားကိုမလိုက်စားလို့မှန်တဲ့လမ်းကြောင်းပေါ်ရှိမနေခဲ့တယ်လို့နောင်နာရဖို့တတမတ်ထဲညင်းပယ်ကြလို့ပဲအမြဲဖြစ်ပါတယ်ဟုတ်တယ်ဟုတ်တယ်တမတရားကိုလိုက်စားတဲ့ညီကိုမောင်နှမတွေကအပြစ်ကျွလူမှုတွေပြီးတဲ့နောက်မှာတော့အခွင့်အရေးပေးခိုင်းအောင်မှာပါအကူအညီကင်တွယ်ဖြည့်ချင်းချင်းနဲ့တူတရားရောက်ကကိုကိုကိုသိရင်နောင်နာရပြီးပြောင်းလဲရင်ဖျားအိမ်တော်ထဲမှာနေလို့ရပါတယ်အမှန်ပဲလေဟုတ်တယ်တရားရောက်ကသူ့တာဝန်မှာအစဉ်ပြေလားဆိုတာဖျားစဉ်းစားတဲ့အခါသူတို့ကိုကိုကိုဘလောက်အတုံးတော်ခံနေပုံပေါ်တယ်ဒါမှမဟုတ်သူတို့ဘလောက်အောင်မြင်မှုတွေရတယ်ဆိုတာနဲ့မပတ်သက်ပဲတမတရားရှာဖွေခြင်းနဲ့စီကံလိုက်နာခြင်းပေါ်သူတို့အာယုံဆိုင်သလားစိတ်နှလုံးအကျွင့်မဲ့ထားပြီးအစွမ်းကုန်အားထုတ်ရလားဆိုတာနဲ့ပတ်သက်မှန်းကျမသိယူခဲ့ရတယ်ဟုတ်တယ်တယောက်ယောက်ကဘလောက်များတဲ့ပြဿနာတွေကြုံရပါစီဖះအလူတော်ကိုထောက်ထားပြီးတမတရားကိုလိုက်စားသည်ဖះကညံအလင်းပေးမှာပဲဒါဆိုအရာရာဖြည့်ရှင်းလို့ရတယ်မှန်တာပေါ့တယောက်ယောက်ကတမတရားကိုမလိုက်စားပဲကို့အရှုံးမြတ်တွေကိုပဲတွေးရင်သူတို့တာဝန်ကိုအိုးနှင်းခွန်းနှင်းလှုပ်ပြီးလုံးဝနောင်တမရခင်ဖော်ထုတ်ပြီးဖယ်ရှင်းခံရမှသိကြတယ်ဖះလို့တော့ကျမနားလည်လိုက်တာနဲ့ကျမရဲ့အရှုံးအမြတ်တွေကိုမတွေးတော့ပဲတာဝန်မှာအစွမ်းကုန်ပေးဆက်လို့ရင်ဆုထက်တောင်းလိုက်တယ်ဖះကျေးဇူးတော်ပဲအဲ့ဒီနောက်မှာဒါကိုဘလို့လက်တွေ့လှုပ်ဆောင်ခဲ့လဲအဲ့နောက်တော့ကျမတာဝန်ကိုအစွမ်းကုန်ထမ်းဆောင်ခဲ့ပြီးအသင်းတော်တွေမှာရှိတဲ့အလုပ်အသေးစိတ်ကိုတေချာပိုက်စိတ်တိုက်ရှာခဲ့တယ်။ရှိတဲ့တကယ်ပြဿနာတွေအားလုံးကိုစရင်လုံလိုက်တယ်။ကျမမဖြေရှင်းနိုင်တာတွေအတွက်ခေါင်းဆောင်နဲ့တိုင်ပင်ခဲ့ပြီးတခြားအသင်းတော်ခေါင်းဆောင်တွေစီကမိသဟာရတောင်းခံခဲ့တယ်။စီမင်းတွေနဲ့အလေးအထားတွေကိုနားလည်သွားတာနဲ့ပြဿနာပေါင်းများစွာကိုကျမကင်တွယ်နိုင်ခဲ့တယ်။ကျမရဲ့သဘောထားကိုပြောင်းလဲပြီးကို့အနာဂတ်ကိုမစင်စားတော့ပဲလူသစ်တွေရဲ့ပြဿနာတွေကိုဖြေရှင်းဖို့ညီကောင်မောင်နှမတွေနဲ့ဘလို့အတူလုပ်ရမလဲဆိုတာကိုပဲစဉ်းစားလိုက်တဲ့အခါနည်းနည်းကြတော့အသင်းတော်အသက်တာလမ်းကြောင်းမှန်ပေါ်တဆင့်ချင်းရောက်သွားတယ်မဆူဝေးတဲ့လူသစ်တွေလည်းတဖြည်းဖြည်းသူတို့အသင်းတော်အသက်တာကိုပြန်ရခဲ့ကြပြီ
ဖယားနှုတ်ကပတ်တော်တွေကိုစားနိုင်တောင်းနိုင်ခဲ့ကြတယ်။လူသစ်တော်တော်များများကလည်းအင်းဝန်ကလေးလှုပ်တဲ့တာဝန်ကိုစားယူလာကြတယ်။ဖယားရဲ့လမ်းပြမှုနဲ့ကောင်းစီတွေကိုမြင်ခဲ့တယ်။ဖယား၏ဖန်ဆင်းကံတတဝါတူအနေနဲ့မိမိတာဝန်ကိုတက်ကြွစွာထမ်းဆောင်ရန်ကြိုးစားခြင်းသည်အောင်မြင်မှုစီတို့လမ်းကြောင်းဤဆိုတဲ့ဖော်ပြချက်ကိုကိုယ်တိုင်တွေ့ကြုံခဲ့ရတယ်။လူသစ်တွေရဲ့အသင်းတော်တွေမှာတည်တနာပေါင်းများစွာရှိခဲ့ခြင်းကနေလမ်းကြောင်းမှန်ပေါ်သူတို့တစ်ပြေးပြေးရောက်ပြီးယုံကြည်သူသစ်တွေကပုံမှန်အသင်းတော်အသက်တာမှာအသက်ရှင်ကြချိန်ထိအရာရာပြန်တွေးကြည့်ရင်အားလုံးကဖရာအမှုတော်ရဲ့အသေးအပွင့်မှာပဲကျမသိခဲ့ရတယ်ဖရာအလုပ်ကိုဖရာကိုယ်တိုင်လုပ်တာကျမတို့ကပါဝင်ကူညီရုံမဲဆိုတာပေါ့သိဟုတ်တာပေါ့ဘာတာဝန်ဘာအခက်ခဲတွေပဲဖြစ်စီကျမတို့ကျုံးတော်နာခံပြီးကိုယ့်ရဲ့အရှုံးအမြတ်တွေကိုမစင်စားရဘူးတမတရားကိုရှာဖွေရမယ်ဖရာအလုပ်တော်ကိုထဲ့အတွက်ပြီးကျမတို့တာဝန်မှာအစွမ်းကုန်လှုပ်ဆောင်ရင်ဖရာကောင်းကြီးတွေကိုမြင်ရမှာဖြစ်ပါတယ်ဖះကျေးဇူးတော်ပဲဖះကျေးဇူးတော်ပဲ